အကြီးလာတော့စနစ်အမှန်ကဘာလဲစနစ်အမှန်ဘလို့သွားမလဲဆိုတာကိုလူငယ်ချင်းချင်းတော့ဥဆောင်နိုင်မှာမဟုတ်သေးဘူးလို့ကျွန်တော်တို့ယူဆတယ်ပေါ့ယူဆပြီးတော့ကျွန်တော်တို့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ကိုဝင်တာပေါ့ရှင်အဲ့တော့တော့ကျွန်တော်တို့ကလူငယ်တွေဖြစ်တော့ကျွန်တော်တို့စီယုံရေးမှုစီယုံရေးကော်မတီထဲမှာကျွန်တော်တို့ထားတာပေါ့နောက်လူကြီးတွေကတော့ဥက္ကဋ္ဌတို့ဒုဥက္ကဋ္ဌတို့အတွင်းရေးမှုတို့ထွေထွေတွင်းရေးမှုတွဲဘက်တွင်းရေးမှုပေါ့နော်အဲဒါမျိုးတွေတကယ်အရေးကြီးတဲ့နေရာယူတာပေါ့ရှင်ယူပြီးတော့အခါကျတော့1990မှာကျွန်တော်တို့ရွေးကောက်ပွဲဖြစ်တယ်ပေါ့နော်အဲရွေးကောက်ပွဲမှာလည်းကျွန်တော်တို့ဒီအဲ့တော့ကတော့ဟိုတအားပဲလူတိုင်းရတက်ကြတက်ကြွကြရပါတော့เนาะအထူးစီယုံစရာတော့မလိုပါဘူးရှင်အဲသို့တော်လည်းဒီမဲယုံစောင့်ကြည့်ရေးတို့ဘာတို့မှာကျမတို့တွေဟိုဝိုင်းပြီးဝိုင်းဝန်းခဲ့ကြတယ်ပေါ့เนาะဝန်းရံခဲ့ကြတယ်မဲယုံစောင့်ကြည့်ရေးတွေအဲပြီးတော့ NLD ကအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကိုပါတီပေါ့เนาะကနေပြီးတော့မှတောင်မြိုကမ်းမြိုနဲ့နိုင်သွားတယ်ဆိုတော့ကျမတို့စိတ်အေးသွားတာပေါ့เนาะပြီးရင်ဒီထက်လည်းဘာမှမလုပ်တတ်တော့ဘောကျမတို့လူငယ်တွေအနေနဲ့ကျမအနေနဲ့ပေါ့เนาะပြီးလို့ရှိရင်အဲတက္ကသိုလ်တွေလည်း61လောက်ကြတော့ပြန်ဖွင့်တယ်လေ1991လောက်ကြပြန်ဖွင့်တော့ကျမပညာလည်းမပြည့်စုံသေးဘူးအဲပြီးလို့ရှိရင်ကျမပညာနဲ့ဘဝအောင်တည်ထောင်ခြင်းနဲ့ပညာနဲ့အသက်မွေးဝမ်းကြောင်းပြုခြင်းနဲ့နောက်တည်ငြိမ်အေးချမ်းတဲ့ဘဝအောင်ကျမရခြင်းနဲ့ဆိုတော့ကျမပညာသမားပေါ့နော်ပညာအောင်နှစ်နှစ်ကာကလူလာတဲ့ဟိုဟာပေါ့နော်ဒီတန်ဖိုးထားတာကျမမှာရှိတယ်ပေါ့အဲကြတော့ကျမကြောင်းပြန်တက်ပြီးတော့မှအဲနောက်တော့ကိုအောင်ကျော်ဝင်းနဲ့အိမ်အောင်ကြပါတယ်ရှင်ကိုအောင်ကျော်ဝင်းကတော့ကျမရဲ့ classmate ပေါ့နော်အတန်းတူတငယ်ချင်းအဲကျမတို့အတူတူဘွဲ့ရတယ်အတူတူ house ဆာချင်းဆင်းတယ်ပြီးလို့ရှင်အိမ်အောင်ပြုတ်ပြီးလို့ရှင်ကိုအောင်ကျော်ဝင်းမိဘတွေကတော့မြေတောင်မြောက်ပေးပြီးတော့မှကျမတို့စီးပွားရေးလုပ်ငန်းရှင်ဖြစ်သွားတာပေါ့နော်အဲ့ဒီနောက်ပိုင်းလဲကျမတို့စီးပွားရေးလုပ်ငန်းရှင်ဖြစ်ပေမဲ့ကျမတို့ကဆရာဝန်ဘွဲ့ရတယ်ဒါပေမဲ့ဆရာဝန်မလုပ်ဖြစ်သွားဘူးပေါ့နော်အဲပြီးလို့ရှင်စီးပွားရေးလုပ်ငန်းလုပ်ရတယ်ဆိုစီးပွားရေးလုပ်ငန်းကိုလည်းကျမပညာနဲ့ပဲကျမဥဆောင်ခြင်းနဲ့ပေါ့စီးပွားရေးလုပ်ငန်းကိုပညာနဲ့ပဲဥဆောင်ခြင်းတော့ကျမစီမံခန့်ခွဲမှုမဟာဘွဲ့ပေါ့နော်စီးပွားရေးစီမံခန့်ခွဲမှုမဟာဘွဲ့ကိုရန်ကုန်စီးပွားရေးတက္ကသိုလ်ကနေကျမ2004မှာကျမရတယ်အဲပြီးလို့ရှင်ကျမတို့စင်ကာပူမှာရှိတဲ့NTU ပေါ့နော် Nanyang Technological University မှာ Nanyang Fellows Program ပေါ့ရှင်အဲ့ဒါနေပြီးတော့မှကျမ MBA ဒုတိယချင်းရတယ်เนาะအဲ့ NTU ကအကြောင်းကတော့ကျမတို့အမေရိကန်မှာရှိတဲ့ MIT Sloan School of Management နဲ့ကျမတို့ခေတ်ကတော့ပူးတွဲပြီးတော့မှဖွဲ့ပေးတာပေါ့နော်ဆိုလို့ရှင်ကျမအဲ့မှာတခါမဟာဘွဲ့ရတယ်ပေါ့စီမံခန့်ခွဲစီးပွားရေးပေါ့ရှင်စီးပွားရေးစီမံခန့်ခွဲမှုမဟာဘွဲ့ရပါတယ်ရှင်အဲ့ဒါရပြီးတဲ့အခါကျတော့ကျမ2008မှာရတယ်ပေါ့နော်2008မှာရပြီးတော့မှအဲကျမတောက်လျှောက်ကဘာတွေလုပ်လဲဆိုရင်ကျမစီးပွားရေးကိုလည်းဟိုအမျိုးသားနဲ့အတူတူဦးဆောင်တယ်။ဒါပေမဲ့အမျိုးသားတော့အများန်းသူက60ရာခိုင်နှုန်းဦးဆောင်တယ်။ကျမ40ရာခိုင်နှုန်းပဲဦးဆောင်တယ်။အဲပြီးလို့ရှိရင်တဖြည်းဖြည်းနဲ့တော့ကျမနိုင်ငံရေးဘက်ကိုသွားကျင်တယ်။ပြီးလို့ရှိရင်ကျမကလေးသမီးလည်းမွေးတယ်ပေါ့နော်။သမီးကိုလည်းကျမမွေးတယ်။အဲပြီးလို့ရှိရင်ဒီပညာတွေလည်းတင်တဲ့အခါကျတော့ကျမရဲ့အခန်းကဏ္ဍကိုကျမစီးပွားရေးလုပ်ငန်းဘက်မှာကျမရဲ့အခန်းကဏ္ဍကိုတဖြည်းဖြည်းလျှော့ချတာပေါ့နော်တဖြည်းဖြည်းလျှော့ချပြီး40ရာနေ30ရာခိုင်နှုန်းပြီး20ရာခိုင်နှုန်း30ရာခိုင်နှုန်းပေါ့နော်ကျမမရှိတဲ့အချိန်မှာလဲဟိုစနစ်ကြံခဲ့အောင်ပေါ့နော်ဥဆောင်တဲ့လူကတော့ကိုအောင်ကျော်ဝင်းကတော့စီးပွားရေးလုပ်ငန်းမှာမရှိတယ်ဥဆောင်တဲ့သူအနေနဲ့ပြီးရင်ကျမတို့မှာဝန်ထမ်းနေအားကိုးရတဲ့ဝန်ထမ်းနေလိမ်မာတဲ့အားကိုးရတဲ့အရေးချင်းပြေဝတဲ့ဝန်ထမ်းနေရှိတယ်ပြီးလို့ရှိရင်ကျမကတော့စနစ်ကိုတိဆောက်ခဲ့တာပေါ့ရှင်ကျမတို့အဖွဲ့အစည်းစီးပွားရေးအဖွဲ့အစည်းစနစ်ကိုတိဆောက်ပြီးတော့မှကျမတဖြည်းဖြည်းအဲ့ဘက်ကနေတဖြည်းဖြည်းထွက်လာပြီးတော့ရှင်နောက်ပိုင်းတော့ကျမ2008ကပြန်လာပြီးတော့မှ2008စင်ကာပူနဲ့အမေရိကန်မှာကျောင်းတက်ပြီးပြန်လာပြီးတော့ကျမအဓိကတော့စာသင်တယ်ပေါ့နော်စာရီသင်တယ်ပြီးလို့ရှိရင်ကျမတို့အသင်းဖွဲ့တွေပေါ့ရှင်အသင်းဖွဲ့လို့ပြောရင်ကျမဟို2001တုန်းကရင်စပြီးတော့ကျမတို့ရွှေလုပ်ငန်းရှင်များအသင်းမှာကျမဗန္နာရေးမှုလုပ်ပါတယ်ရှင်ဒီ2015အထိပေါ့နော်ဒီရွေးကောက်ပွဲမဝင်ခင်အထိပေါ့အဲပြီးလို့ရှိရင်အဲ2003ကနေပြီးတော့စပြီးတော့မှအဲ2016လောက်အထိကျမဟိုပေါ့ရှင်မြန်မာအမျိုးသမီးစီးပွားရေးစွမ်းဆောင်ရှင်များအသင်းမှာပေါ့နော်ဟိုတာမန်အဖွဲ့ဝင်ကနေအသင်းဝင်ကနေကျမဟိုဒူဥက္ကဋ္ဌတက်အထိကျမလုပ်ခဲ့တယ်ပေါ့နော်အဲပြီးလို့ရှိရင်ကျမဒီ UMFCCI ပေါ့ရှင်အဲမြန်မာနိုင်ငံကုန်တယ်များနဲ့စက်မှုလက်မှုလုပ်ငန်းရှင်များအတင်းချုပ်မှာကျမဟို9နှစ်ပေါ့နော်ပထမ2နှစ်ကတော့ကျမ EC အနေနဲ့လုပ်ခဲ့တယ်နောက်ဒုတိယ3နှစ်ကတော့ကျမတွဲဘက်ထွေထွေတွင်းရေးမှုအနေနဲ့အလုပ်လုပ်ခဲ့ပါတယ်ဒီလိုအတင်းဖွဲ့တွေနဲ့ကျမအလုပ်လုပ်ခဲ့တယ်ပြီးလို့ရှိရင်ကလေးတွေလူငယ်တွေကိုလည်းစာသင်တယ်ပေါ့နော်ဟိုဘာဖြစ်လို့လဲဆိုကျမဟိုပေါ့စီးပွားရေးစီမံခန့်ခွဲမှုမဟာဘွဲ့နှစ်ခါရထားပြီးနောက်ကျမမှာစီးပွားရေးတကယ်လုပ်တဲ့အတွေ့အကြုံလည်းရှိတယ်ပေါ့နော်ဟိုကျမဆိုလိုချင်တာ scholar practitioner ပေါ့နော်ဆိုလို့ရှိရင်လုပ်ငန်းအတွေ့အကြုံလည်းတကယ်ရှိတယ်ပညာတွေလည်းသင်ထားတယ်ပေါ့နော်အဲကြတော့ကျမတက်သိတာတွေတတ်တာတွေကိုကျမတို့လူငယ်တွေကိုမျှဝေခြင်းတဲ့အခါကျကျမစာတွေလည်းသင်တယ်ရှင့်အဲပြီးလို့ရှိရင်ကျမတို့စေးတက်ကတူចောင်းသူចောင်းသားတွေပေါ့နော်ကျမ
မန္တလေးစေးကျောင်းမှာအများစုတက်ပါတယ်ကျမဘွဲ့ရတော့ရန်ကုန်စေးတက်မှာဘွဲ့ရတယ်ပေါ့နော်ဆိုလို့ရှိရင်မန္တလေးစေးတက်ကတူကအတန်းပေါ်တငယ်ချင်းနေနဲ့ကျမတို့အနန္တမြတ်မမြတ်တာဖောင်ဒေးရှင်းဆိုတာအတူဖွဲ့ပြီးတော့မှတည်ထောင်ခဲ့ကြတယ်ဒါကျမတို့အရွယ်လေးကအဲ့အချိန်တုန်းကတော့ကျမတို့ကဟို50ထွန်းနေပေါ့ရှင့်55နဲ့50ကြားနေပေါ့နော်အဲ့အဲ့လိုမျိုးအချိန်မှာဘာတွေဖြစ်လဲဆိုဘဝတွေတည်ငြိမ်လာပြီဘဝတွေတည်ငြိမ်လာပြီပြီးလို့ရှိရင်ကိုယ်လုံနိုင်တာလည်းလုံမယ်ပြီးလို့ရှိရင်ဒီလိုတငယ်ချင်းတွေစုဖွဲ့ပြီးလို့ရှိရင်ဟိုဒီရန်ပုံငွေအချင်းချင်းထည့်ဝင်ပြီးလို့ရှိရင်ဒီလူမှုရေးလုပ်ငန်းကျန်းမာရေးဖောင်ဒေးရှင်းလုပ်မယ်ဆိုပြီးတော့မှလုပ်ခဲ့ကြပါတယ်အဲ့မှာတော့ကျမပထမတော့ဒုဥက္ကဋ္ဌအနေနဲ့တာဝန်ယူခဲ့ပါတယ်ရှင့်ဒါပေမဲ့ကျမဒီနိုင်ငံရေးဘက်လာမယ်ဆိုတော့ကျမအဲ့ဘက်ကထွက်လာတယ်ပေါ့နော်ထွက်လာပေမဲ့ကျမတော့ဒီကျမတို့တဒန်းလုံးဝဖွဲ့စည်းထားတော့ကျမလည်းအတန်းသူတစ်ယောက်ဖြစ်တဲ့အခါကျတော့အဲ့ထက်မှလည်းပါတယ်ပေါ့နော်အဲ့ဒါတွေကိုကျမတို့လုပ်ခဲ့ပါတယ်ရှင့်အဲ့လိုလုပ်ပြီးတော့မှကျမအဲ2012ကျတော့ကျမနိုင်ငံရေးပြောင်းလဲမှုကျမတော်တော်လေးယုံကြည်လာတယ်ပေါ့နော်။ဘာဖြစ်လို့လဲဆိုအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကအရင်တုန်းကဆိုလို့ရှိရင်ဒါမတရားသိမ်းလိုမျိုးနေခဲ့ရတယ်ပေါ့နော်။1990ရွေးကောက်ပွဲပြီးတဲ့နောက်ပိုင်းမှာမတရားသိမ်းနေနဲ့ချိန်မုန်းခံခဲ့ရတယ်။နောက်အခုကျတော့ဒီအမျိုးသားဒီမိုကရေစီဖွဲ့ချုပ်လိုမျိုးတကယ်အဓိက opposition party ပေါ့နော်။အတိုက်ခံပါတီကိုဟိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်မှာတရားဝင်မှတ်ပုံတင်ဝင်ပြန်ပြုတ်တယ်ပြီးလို့ရှိရင်ရွေးကောက်ပွဲတွေလည်းဝင်ခွင့်ရသွားတယ်ပြီးလို့ရှိရင်ဒေါအောင်ဆန်းစုကြည်ဦးဆောင်နဲ့40ကျော်ပေါ့နော်ကလည်းပထမအကြိမ်လွှတ်တော်မှာလွှတ်တော်တဲ့အထိရောက်သွားတယ်ဆိုတော့ကျမဒီရဲ့နိုင်ငံရေးဖြစ်စဉ်ကိုယုံကြည်လာတာပေါ့နော်ယုံကြည်လာတဲ့အချိန်မှာကျမအဲ2012တုန်းကရင်ကျမကိုအောင်ကျော်ဝင်2012မှာစပြောတာရှင့်အဲဘာစပြောလဲဆိုတော့ကျမနိုင်ငံရေးလုပ်ချင်တယ်အဲကျမတို့ဒီအမျိုးသားဒီမိုကရေစီဖွဲ့ချုပ်ရဲ့ရုံးချုပ်ကလည်းကျမနဲ့အိမ်နဲ့လမ်းလျှောက်သွားတောင်ရတယ်လေကျမပါတီဝင်ချင်ပြီဟိုနော်မိုးကုတ်မှာလည်းဒီလိုတွေလုပ်ခဲ့တယ်ဆိုတော့ကိုအောင်ကျော်ဝင်းကတော်တော်လေးအံ့အားသင့်ပြီးသူချက်ချင်းလက်မခံနိုင်ဘူးပေါ့နော်ဒါလည်းကျမလည်းဟိုပါပေါ့သူ့စိတ်ကိုပြင်ဆင်ဖို့အချိန်မပေးခဲ့လိုက်မိဘူးပေါ့ကိုအောင်ကျော်ဝင်းကကျမကိုဘာပြောလဲဆိုလို့ရှိရင်အခုလည်းဟိုအသင်းဖွဲ့တွေမှာလုပ်တဲ့စာရီးတင်နေတယ်နောက်ကျမရေးဖောင်ဒေးရှင်းတငယ်ချင်းနေနဲ့လုပ်တယ်ဒါလည်းနိုင်ငံအရေးပဲပေါ့နော်နောက်တစ်ခုကကျကိုစီးပွားရေးကိုဦးဆောင်တာလည်းနောက်လူတွေရဲ့အလုတ်ကင်ခွင့်လန်းထက်ပိုတဲ့အဲသူတို့ရဲ့ကြီးပွားတိုးတက်မှုတွေကိုလည်းကျမတို့အတူတူလှုပ်ဆောင်နေတဲ့အခါကျတော့ဒါလည်းနိုင်ငံရေးပါပဲလို့ပြောပြီးတော့မှသူချက်ချင်းလက်မခံတော့ကျမသူပြောတာလည်းမှန်နေတာဆိုတော့လေကျမအဲ့လိုတဖြည်းဖြည်းနဲ့ကိုအောင်ကျော်ဝင်းကဟိုပါပေါ့သူ့စိတ်မှာကျမကိုတကယ်လက်ခံလာသည်အထိကျမနည်းတနေ့ကိုနည်းပြောပြီးတော့မှ2014နိုဝင်ဘာကျမကျမအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကိုဝင်တာပေါ့နော်အဲဝင်ပါတယ်ရှင့်အဲပြီးလို့ရှင့်ဒီကြားထဲမှာတော့2012ကျတော့ကျမမထူးဘူးကိုအောင်ကျော်ဝင်းကျမနိုင်ငံရေးပါတီလည်းမဝင်ရသေးဘူးအဲပြီးရင်ကိုအောင်ကျော်ဝင်းကလည်းဟိုသူကျမတို့လက်တင်ခံပေးဖို့အစင်သင့်မဖြစ်သေးဘူးပေါ့နော်။ဒါဆိုကျမတို့ကအိမ်နောင်ဘက်ဆိုတာအလေးထားရတာပေါ့ရှင်။ဒါဆိုကိုယ့်အိမ်နောင်ဘက်ကသဘောမတူဘဲနဲ့အင်းကြီးလှုပ်တယ်ဆိုတော့မကောင်းဘူးပေါ့နော်။မကောင်းတဲ့အခါကျကျမအဲ့လိုလဲအတင်းလှုပ်ဖို့ဆန္ဒမရှိတဲ့အခါကျအဲ့ဒါဆိုအချိန်ရသေးတယ်ဆိုပြီးတော့မှအဲကျမကဒီ US မှာရှိတဲ့လေ Walden University မှာ။နောက်ကျမဒီတောက်လျှောက်ကကိုအောင်ကျော်ဝင်းတို့မိဘတွေရောကျမတို့မိဘတွေရောကကျမတို့ကပုဂ္ဂလိကလုပ်ငန်းရှင်နေဖြစ်တယ်ပုဂ္ဂလိကခန္ဓာမှာပဲလုပ်ဖူးတယ်။နောက်ကျမတို့ကိုယ်တိုင်လည်းပုဂ္ဂလိကခန္ဓာမှာပဲလုပ်ဖူးတယ်။အစိုးရအလုပ်ဆိုတာလုံးဝမနှီးဆက်ဘူးပေါ့နော်။ဆွေမျိုးတွေမှလည်းမရှိဘူး။အဲ့လိုပေါ့နော်။ကိုယ်လုပ်ငန်းအတွေ့အကြုံမှလည်းမရှိတဲ့အခါကျကျမကတော့ဟိုပြည်သူ့ရေးရာစီမံခန့်ခွဲမှုနေကိုတော့ PhD တက်ချင်တယ်ဆိုပြီးတော့မှကျမ USA မှာရှိတဲ့ Walden University ကိုကျမရှောက်လိုက်တော့ကျမရပါတယ်ရှင့်။အဲရတဲ့အခါကျတော့ကျမအဲ့2012တုန်းကကျမ PhD ပြန်တက်တာပေါ့နော်။အပီစီပြန်တက်တယ်ဒါပြည်သူအဲ့ကြတော့ကျမတို့ကပြည်သူရေးရာစီမံခန့်ခွဲမှုပေါ့ရှင်။နော်အရင်တော့ကတော့စီးပွားရေးစီမံခန့်ခွဲမှုပေါ့နော်။အခုတော့ကျမ PhD တက်တယ်အခါမှာကျမစီးပွားဟိုပေါ့ပြည်သူရေးရာစီမံခန့်ခွဲမှုနဲ့ဥဆောင်မှုဆိုပြီးကျမတက်တယ်ရှင်။အဲတက်တာကျမ6နှစ်ကြာသွားတယ်ရှင်။ကျမလွတ်တော်တဲ့ရောက်တဲ့အချိန်ကျမအကြောင်းမပြီးသေးဘူးပေါ့နော်။အကြောင်းမပြီးသေးကျမ6နှစ်ကြာသွားတယ်ဟိုပေါ့ကျမဟိုပေါ့ရှင်2019ဩဂတ်လမှာကျမဘွဲ့သွားယူတာရှင်။အမေရိကန်မှာလေအဲပွဲသွားယူတာပါရှင့်အဲကြတော့ကျမကတော့အဲဘာလဲဆိုရင်ကျမရှိတဲ့အချိန်ကိုအသုံးချတယ်ပေါ့နော်ရှိတဲ့အချိန်အသုံးချတယ်ကိုယ်စီးပွားရေးမှာလည်းမလစ်ဟင်းစေရဘူးအဲပြီးလို့ရှိရင်အဲကျမဖြစ်ချင်တဲ့နိုင်ငံရေးလှုပ်ချင်တာကိုလည်းကိုယ့်ဟာကိုယ်ကျမရည်ဖြည့်တယ်ပေါ့နော်အဝန်စာဖြည့်တယ်ပေါ့ဝန်စာဖြည့်ပြီးအခုချိန်မှာတော့ကျမကတော့ဟို2014 NLD ကိုကျမဝင်တဲ့အချိန်မှာကျမဘာကျမယုံကြည်ချက်ရှိနဲ့ဒါတိုင်းပြည်ရဲ့တာဝန်ကိုဟိုကျမတရတအားပေါ့နော်ထီထီရောက်ရောက်ဟိုမှန်မှန်ကန်ကန်ပေါ့ပါဝင်နိုင်ပြီဆိုပြီးတော့မှကျမအခြေစုံပြစ်ပြီးဝင်တာဖြစ်ပါတယ်ရှင့်အဲဒါပေမဲ့ဟိုကံမကောင်းကျင်တော့ဟိုဒီရန်ကုန်ကအဖွဲ့တွေကကျမကိုအခုမှဝင်လာတယ်လို့လဲအဲထင်ကြတဲ့လူလဲရှိတယ်လေအဲထင်ကြတဲ့လူလဲရှိတယ်နောက်ကျမ2012တုန်းကမဝင်ဖြစ်ခဲ့တာရှိတဲ့ခါကျတော့ကျမပါတီမှာတော့ဟိုပါပေါ့အနောက်မှဝင်လာပြီးတော့မှကိုယ်စားလှယ်ဖြစ်သွားတယ်ဆိုတော့
ဒါမျိုးလေးတွေပေါ့နော်ပါတီအတွင်းမှာဒါမျိုးလေးတွေရှိတော့ပို့တိုက်မှုတွေရှိတော့နောက်ဆုံးပို့တိုက်တာကျွန်မမြို့နယ်အမှုဆောင်နဲ့လည်းအဆင်ပြေပါတယ်ရှင်ခရိုင်မှုဆောင်နဲ့တိုင်းမှုဆောင်နဲ့အဆင်ပြေတယ်ဟိုကျွန်မစီစီကလက်မခံတဲ့သဘောလောက်ရှိတာပေါ့နော်ဆိုတဲ့အခါကျတော့နောက်ကျွန်မကလည်းကျွန်မလည်းဒီမိုကရေစီကိုယုံကြည်တဲ့အတွက်ဒီမိုကရေစီမှာဒါလွတ်လပ်စွာထုတ်ဖော်ပြောဆိုပိုင်ခွင့်တို့ပြီးလို့ရှိရင်မီဒီယာရဲ့အခန်းကဏ္ဍလည်းကျွန်မအလေးထားတယ်လေအလေးထားတော့ကျွန်မမီဒီယာတွေပဲမီဒီယာကပဲကျွန်မကိုဟိုကန့်လန့်လာလာကျွန်မလက်ခံပြီးဖြေတယ်ပေါ့နော်ဖြေတဲ့အခါကျတော့အဲ့မီဒီယာနဲ့စကားပြောတာကိုမကြိုက်ရအောင်စပြီးတော့မှကျွန်မအဲ့လိုပေါ့နော်ဟိုနောက်ဆုံးတော့ကျွန်မဟိုဒီထွက်လာခဲ့တယ်ပေါ့နော်ထွက်ဖို့ပဲကျွန်မဆုံးဖြတ်ပြီးတော့မှကိုပါတီကိုပါတီဆိုတာလေကျွန်မတယောက်တည်းပိုင်တာမဟုတ်ပါဘူးရှင်နိုင်ငံရေးပါတီဆိုတာအများနဲ့သက်ဆိုင်နေတော့အများကပါဝင်အများကပန့်ပိုးပြီးအများထောက်ခံမှအောင်မြင်မှဖြစ်ပါတယ်ရှင်အဲ့ကြတော့ကျွန်တော်တို့စိတ်တူကိုယ်တူဟိုဒီလူစုမိပြီးတော့မှပါတီထောင်ပြစ်တယ်ပေါ့နော်အဲ့ဒါပါရှင်ဟုတ်ကဲ့ဟုတ်ကဲ့ဟိုတချို့ကပြောကြတာရှိတယ်ဝေဖန်ကြတာရှိတယ်ပေါ့နော်တော်တော်ခါရစီးပွားရေး empire ကိုချဲ့ခြင်းတဲ့အတွက်နိုင်ငံရေးကိုဝင်တယ်လို့ပြောကြတာရှိတယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုပြောချင်ပါလဲကျမစီးပွားရေး empire လို့ပြောရင်ကျမကတော့လုပ်ငန်းရှင်ဆိုပြီးတော့မှဟို Facebook တွေမှာလုပ်ငန်းရှင်တယောက်ဖြစ်တဲ့အတွက်ကိုလေအောင်မြင်တဲ့လုပ်ငန်းရှင်တယောက်ဖြစ်တဲ့အတွက်တိုက်ခိုက်ခံရတာတွေရှိပါတယ်ရှင်။နံပါတ်1ကတော့ဘာလဲဆိုရင်ကျမကို crony လို့ပြောကြတဲ့လူရှိတယ်ပေါ့နော်။ကျမ crony လုံးဝမဟုတ်ပါဘူး။ကျမဒီဒီအစိုးရ project တွေလုံးဝမလုပ်ဘူး။နောက်အစိုးရကိုရွှေအပ်တစ်ချောင်းတောင်ကျမမယောင်ဘူးပါဘူးရှင်။ပြီးလို့ရှင်အစိုးရစီကဘာယူဘူးလဲပေါ့နော်။မြေတေကမပြောနဲ့မြေတလက်မှပါလေတော့ကျမမယူဘူးပါအောင်ရှင်ကျမတို့ကပါလဲဆိုကျမတို့စီးပွားရေးလုပ်ငန်းကကိုယ့်ဟာကိုယ်ကံညာဝရိယနဲ့တိစောက်တဲ့စီးပွားရေးလုပ်ငန်းဖြစ်ပါတယ်ရှင်အဲပြီးလို့ရှင်စီးပွားရေး empire နဲ့နိုင်ငံရေးနဲ့လုံးဝမသက်ဆိုင်ပါအောင်ရှင်နိုင်ငံရေးနဲ့မသက်ဆိုင်နိုင်ငံရေးဆိုတာနိုင်ငံအရေးဆိုတာအများပြည်သူလူထုရဲ့လူမှုစီးပွားဖွံ့ဖြိုးတိုးတက်ရေးကိုကျမအဓိကလှုပ်ခြင်းနဲ့အဲ့ဒါအတွက်ကိုကျမတို့စနစ်အမှန်လုပ်ဖြစ်ခြင်းနဲ့နောက်မူဝါဒမူပေါင်းနဲ့မှန်ခြင်းနဲ့တော့စနစ်မှားလို့ရှိရင်ဒီစနစ်ပြည်သူလူထုတရလုံးကစနစ်မှားရဲ့သားကောင်ဖြစ်တယ်ပြီးရင်စနစ်မှန်သည့်တိုင်အောင်တော့မူဝါဒတွေမကောင်းလို့ရှိရင်ဒီမူဝါဒမကောင်းခြင်းရဲ့အထံကိုအနည်း90လောက်ခံရတယ်ပေါ့နော်ကျမတို့မူဝါဒကောင်းကောင်းနဲ့စနစ်မှန်မှန်နဲ့အဲတိုင်းပြည်တိဆောက်ချင်တာဖြစ်ပါတယ်ရှင်ဒီအခြေအမြင့်မရှိဘူးလို့ယူဆပါတယ်အဲဘာဖြစ်လို့လဲဆိုအခုချိန်မှာတော့အရင်ကတော့ရှိခဲ့တာပေါ့နော်အရင်ကဘာတွေရှိခဲ့လဲဆိုလို့ရှိရင်ဒီလုတ်ပိုင်ခွင့်ရှိတဲ့လူတွေကနိုင်ငံတော်စီမံကိန်းတွေလုတ်ပြီးကြီးပွားချမ်းသာချမ်းသာသွားတာဒီပေါ့နော်ဒါတွေလည်းအရှိရရှိခဲ့တဲ့ခါကျတော့ဒါစိတ်ပူတဲ့စိတ်လည်းပါမှာပေါ့နော်ကျမတို့ကကျတော့တကယ်တန့်ရှင်းတဲ့အစိုးရနော်တန့်ရှင်းတဲ့နိုင်ငံရေးပေါ့နော်ဟိုတန့်ရှင်းတဲ့နိုင်ငံရေးပါတီဒါမျိုးကျမတို့လှုပ်ချင်တာဖြစ်ပါတယ်အဲပြီးလို့ရှိရင်ကျမတို့ကဘာလှုပ်ချင်သေးလဲဆိုလို့ရှိရင်ဒီပါတီတည်ထောင်ရခြင်းဟာတကယ်ဟိုပေါ့ကြုံရကြပါနိုင်ငံရေးလာဝင်လှုပ်တာမျိုးမဟုတ်ဘဲနဲ့တကယ်နိုင်ငံရေးတည်ဆောက်ရေးအတွက်ကိုတကယ် career politician တွေပေါ့တကယ် professional လူငယ်တွေကိုကျမမွေးထုတ်ချင်တာဖြစ်ပါတယ်ရှင်အခုကျမတို့မြန်မာပြည်ရဲ့နိုင်ငံရေးရဲ့အခက်အခဲကဘာလဲဆိုလို့ရှင်ဟိုတော်တဲ့လူကနိုင်ငံရေးလာမလုပ်ချင်ဘူးတော်တဲ့လူမှသူ့မှာရွေးချယ်စရာအများကြီးရှိရပေါ့နော်ပုဂ္ဂလိကကဏ္ဍမှာလည်းသူကြီးပွားတိုးတက်နိုင်တယ်အပြီးလို့ရှင် NGO တို့ CSO တို့မှာလည်းဟိုတွားပြီးတော့မှလစာတွေအများကြီးနဲ့တကယ်စီမံအုပ်ချုပ်တဲ့နေရာမှာဟိုလစာတွေအများကြီးနဲ့အလုပ်လုပ်လို့ရတယ်ပေါ့နော်အဲနိုင်ငံရေးကိုမရွေးချယ်ကြအောင်ပေါ့တော်တဲ့သူတွေကလေအဲဆိုတဲ့အခါကျကျမတို့ကတော်တဲ့လူတွေလူငယ်တွေပေါ့နော်တကယ်နိုင်ငံရေးစိတ်ပါဝင်စားတဲ့သူတွေအတွက်ကိုတကယ် professional institution ကြီးကျမခြံခဲ့ချင်တာပေါ့ရှင်အဲ့ဒါခြံခဲ့ချင်တဲ့အတွက်ပါတီရင်းဒီမိုကရေစီလည်းရှိရမယ်ပြီးလို့ရှင်တိုင်းပြည်ရဲ့ဒီမိုကရေစီပို့ပြီးတော့မှဒီခုရှိနေတဲ့လက်ရှိအခြေအနေထက်ပို့ပြီးတော့မှဒီမိုကရေစီဖြစ်ပေါ်တိုးတက်အောင်လည်းကျမတို့လုပ်သွားမယ်ပြီးလို့ရှင်ကျမတို့တိုင်းပြည်မှာအရေးကြီးတဲ့အချက်ဖြစ်တဲ့ federal ပေါ့နော်ဆိုလို့ရှင်ဒီ federal မရခဲ့တဲ့အတွက်ကိုဟိုတိုင်းရင်းသားတွေကလက်နက်ဆွဲကင်ပြီးတော့မှဟိုဒီလက်နက်ကင်တိုင်းရင်းသားလက်နက်ကင်အဖွဲ့အစည်းတွေဆိုတာရှိနေကြတယ်ဆိုတော့ဒါတွေပြည်လဲဖို့လို့အတွက်ဆိုရင်တော့ဟိုကျမတို့အများကြီးပေါ့ဒါတိုင်းပြည်တိဆောက်တာဖြစ်ပါတယ်ရှင်ဟိုစီးပွားရေး empire နဲ့ဘာမှမဆိုင်ပါဘူးဟုတ်ကဲ့နောက်တစ်ခုကဒီလွတ်တော်မှာဆိုလို့ရှင်ပေါ့နော်အဓိကအပြိုင်မှုအနေနဲ့ပြောမယ်ဆိုလို့ရှင်တစ်ဖက်က energy ရှိရတစ်ဖက်ကတော့ပြည်ခိုင်ပြောနေတက်ကိုစရယ်ပေါ့နော်ဆိုတော့တစ်ဖက်ကတစ်ခုတင်လို့ရှင်တစ်ဖက်ကကန်ကွက်တစ်ဖက်တင်တစ်ဖက်ကန်ကွက်အဲ့လိုသဘောမျိုးလေးဖြစ်နေပါတော့အစိုးရအရင်မရှိဘူးဘယ်သူတင်လဲဆိုတာပုံရေးကြီးတဲ့ပုံစံမျိုးဖြစ်နေပါတော့အဲ့ဒီမှာဟိုနှစ်ဖက်ကဒီမျှခြေတစ်ခုကိုရှာလို့မရအောင် common ground တစ်ခုကိုရှာလို့မရတဲ့အနေအထားမျိုးဖြစ်နေတာပေါ့နော်အဲ့ဒီပုံမှာတော့ဒီအပြည့်အနေပြီးတော့ဒေါ်သက်ခါနေနဲ့ဘယ်လိုမြင်ပါလဲအဲကျွန်မဂျားနေပေါ့နော်ဂျားနေနေနဲ့ပြောရင်တော့ဂျားနေနေနဲ့ပြောရင်တော့ပြည်သူလူထုကတော့ဟိုဒီကိုယ်စားလှယ်တွေရွေးကောက်လိုက်တယ်နောက်ကိုယ်စားလှယ်နေရအများဆုံးရတဲ့ပါတီကဒါအာဏာရပါတီဖြစ်သွားတယ်ပေါ့နော်
ဒါပေမဲ့တခြားအာဏာရပါတီမဟုတ်တဲ့တခြားပါတီတွေပေါ့တိုင်းရင်းသားပါတီတွေရှိတယ် USDP ရှိတယ်အမ USDP ဆိုရင်အရင်တုန်းကသူက ruling party ပေါ့နော်ဒီအုပ်ချုပ်ခဲ့တဲ့အာဏာရပါတီဖြစ်ခဲ့တယ်အခုချိန်မှာတော့ opposition ပေါ့နော်အတိုက်ခံပါတီပြန်ဖြစ်တယ်အဲဆိုလို့ရှိရင်ကျမတို့ကဘာဖြစ်ရမလဲဆိုလို့ရှိရင်ဘသူပြောလဲနဲ့ဘာပြောလဲပေါ့နော်ဆိုလို့ရှိရင်ဘာပြောလဲရအရေးကြီးတာပေါ့ဘသူပြောလဲဆိုတာထက်လေအဲ့လိုစိတ်ထားနိုင်ရမယ်ပေါ့နောက်တစ်ခါကျတော့အာဏာရပါတီပဲဖြစ်ဖြစ်တော့မို့အာဏာရပါတီမဟုတ်ရင်ကျန်တဲ့လူတွေက opposition party ပေါ့အတိုက်ခံပါတီပဲဖြစ်ဖြစ်ဟိုတမတော်သားကိုယ်စားလှယ်ပဲဖြစ်ဖြစ်ပေါ့နော်နောက်ဆုံးကြတော့ဒီ2008ဖွဲ့စည်းပုံကိုကျွန်တော်တို့လက်သင့်ခံလို့သာလင်ရွေးကောက်ပွဲဝင်ခဲ့ကြတယ်လေရွေးကောက်ပွဲဝင်ခဲ့ကြပြီးလေလွတ်တော်ထဲမှာထိုင်တဲ့အချိန်မှာဘာအရေးကြီးလဲဆိုလို့ရှိရင်တိုင်းပြည်အတွက်အကောင်းဆုံးကိုစုပေါင်းဆုံးဖြတ်နေတာဖြစ်ရမှာပေါ့သဘောထားကွဲလွဲတာကတော့သဘာဝကျတယ်လို့ယူဆပါတယ်ရှင့်သဘောထားတွေပါတီတစ်ခုနဲ့တစ်ခုယက်တည်ချက်မတူဘူးသဘောထားတွေမတူဘူးဆိုတာဒါဒီမိုကရေစီရဲ့တာမန်ဖြစ်ရောဖြစ်စင်မဲ့လို့ယူဆပါတယ်ဒါပေမဲ့ပါတီတိုင်းကတော့လွတ်တော်ထဲမှာထိုင်နေတဲ့အဖွဲ့အစည်းတိုင်းကတော့ဘာလို့ပဲဥတည်ရမလဲဆိုရင်တိုင်းပြည်ကတကယ်ဘာလို့နေရလဲဒီလွတ်တော်ကြီးအနေနဲ့လွတ်တော်ကြီးအနေနဲ့တိုင်းပြည်တည်ဆောက်ရေးအတွက်တိတ်အရေးကြီးတာတွေကိုဘာတွေပြုပြင်ပြောင်းလဲနိုင်လဲဆိုတော့အဲ့ဒီပေဒံနဲ့ပဲကျွန်တော်တို့တိုင်းရမှာပေါ့နော်အဲ့ဒီပေဒံနဲ့မတိုင်းမနဲ့ငါတို့ပါတီရဲ့သဘောထားအသာစီးရတယ်သူတို့ပါတီရဲ့သဘောထားကိုဟိုပါပေါ့ပုတ်ချလိုက်နိုင်တယ်ဆိုတော့အဲ့လိုပေဒံမျိုးနဲ့တိုင်းနေကြတာပေါ့နော်ဆိုလို့ရှိရင်ကျမတို့ကနိုင်ငံရေးပါတီဆိုတော့အပြိုင်ဆိုင်ဆိုတော့ကျမလက်တင်ခံပါတယ်။ပြိုင်မယ်ဘလို့ဆိုအပြိုင်ဆိုင်ရှိမှတိုးတက်တာပေါ့နော်။ဘာဖြစ်လို့လဲဆိုတော့ကျမတို့စီးပွားရေးလုပ်ငန်းတွေလည်းပြိုင်ကြရတာပဲလေ။နောက်စီးပွားရေးလုပ်ငန်းတွေကိုကျမဥပမာတစ်ခုပြောလို့ရှိရင်စီးပွားရေးလုပ်ငန်းလို့ပြောရင်ဟို10တောင်20လူတိုင်းရောင်းချင်တာပေါ့။နော်10တောင်20တန်ရောင်း20နဲ့လူတိုင်းရောင်းချင်တာပေါ့။သို့တော်လဲကိုယ်ပြိုင်ဘက်က10တောင်17ချနဲ့ရောင်းနေရင်ကျမတို့လည်း17ချနဲ့လိုက်ရောင်းရမယ်လေ။ဆိုလို့ရှိရင်အပြိုင်ဆိုင်ရှိခြင်းအပြင်ဘာကောင်းလဲဆိုလို့ရှိရင်စားသုံးသူတွေကောင်းတာပေါ့နော်ဟိုဈေးတွေမတရားတင်လို့မရဘူးအပြိုင်ဆိုင်ရှိခြင်းအပြင်အဲ့လိုပဲဒီနိုင်ငံရေးမှာလည်းအပြိုင်ဆိုင်ရှိခြင်းအပြင်ပြည်သူလူထုကခေါင်းခေါက်ပြီးရွေးခြင်းအပြင်ပါတီတွေကတစ်ခုနဲ့တစ်ယောက်နဲ့တစ်ယောက်ပြိုင်ဆိုင်ခြင်းအပြင်ပါတီတွေရဲ့ capacity တက်လာမယ်ပေါ့ဥပမာထားပါတော့ဘောလုံးကန်တယ်လို့ပေါ့ရှင်ဘောလုံးကန်တယ်လို့ဟိုရက်ွက်အသင်းနဲ့တကယ်ဟိုနိုင်ငံရဲ့လက်ရွေးစင်အသင်းနဲ့ပဲကန်နေတယ်ဆိုလို့ရှိရင်နိုင်ငံလက်ရွေးစင်အသင်းရဲ့ခြေကကြကြလာမှာပေါ့ကြလာမှာပေါ့နော်အဲ့လိုမျိုးမဖြစ်သင့်မနဲ့တကယ့်ကိုဟိုပါပေါ့အရေးချင်းရှိတဲ့ဟိုပါပေါ့ပြိုင်ဆိုင်မှုမျိုးပေါ့ပြိုင်ဘက်ကောင်းနဲ့ပြိုင်နေလို့ရှိရင်ဟိုဟိုပါပေါ့တိတ်ကုန်မဟိုပါပေါ့စိန်ခေါ်မှုလည်းများတယ်ပိုလည်းအားဆိုင်ရမယ်နောက်ဆုံးဘသူကမျက်တာလဲဆိုပြည်သူကမျက်တာပေါ့နော်ပြည်သူကခေါင်းခေါက်ပြီးရွေးလို့ရတယ်ပါတီတွေအများကြီးရှိတယ်ရွေးချယ်စရာပြည်သူမှအများကြီးရှိတယ်ပြီးလို့ရှိရင်ပါတီတစ်ခုနဲ့တစ်ခုအပြိုင်ဆိုင်ပြင်းထန်လာတဲ့အချိန်မှာဒီ quality competition ပေါ့ဒီဟိုအရေးအသွေးပြေးဝါတဲ့ပြိုင်ဆိုင်မှုတွေဖြစ်လာမယ်ပြည်သူကသာလင်ဆုံးဖြတ်တယ်။နောက်ပြည်သူကရွေးချယ်ပိုင်ခွင့်ပုံများလာတယ်ဆိုပြည်သူကမြတ်တယ်ပြည်သူမြတ်တယ်ဆိုတာပါလဲဆိုရင်တိုင်းပြည်အရှိရောက်တာပေါ့ရှင်။တိုင်းပြည်အရှိရောက်တာပေါ့ရှင်။ကျွန်တော်တို့နိုင်ငံရေးပါတီတွေပြိုင်ဆိုင်နေဆိုတာကျွန်မလက်သင့်ခံပါတယ်။နောက်တပြိုင်နက်တည်းသို့တော်လဲလွတ်တယ်လဲရောက်သွားလို့ရှိရင်တော့ဒါဘယ်ပါတီရပဲဖြစ်ဖြစ်နော်အာဏာရပါတီပဲဖြစ်ဖြစ်ဟိုဒီအတိုက်ခံပါတီပဲဖြစ်ဖြစ်ပြည်သူရွေးကောက်လို့သာဒီကလေးတိုင်းမှာလာထိုင်ပြီးဒီလွတ်တော်တက်နေတာဆိုတော့ကျမတို့လွတ်တော်ကြီးအနေနဲ့နိုင်ငံရဲ့အနာဂတ်အတွက်နိုင်ငံနဲ့ပြည်သူလူထုရဲ့အကျိုးစီးပွားအတွက်ကိုဘာကောင်းတဲ့ဆုံးဖြတ်ချက်တွေဆုံးဖြတ်ပြီးတော့မှလှုပ်ဆောင်လိုက်နိုင်လဲဆိုတော့ပေဒံနဲ့တိုင်းတက်တာပေါ့နော်။ဒါကျမဥပမာလေးတစ်ခုပြောပြရစေ။ဟိုကျမတို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဟိုအာဏာရပါတီဖြစ်လာတဲ့အချိန်မှာအရင်တော့ဆိုလို့ရှိရင်ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုဆိုတာခေါင်းစဉ်တက်လို့မရဘူးပေါ့နော်။အခုချိန်မှာတော့တက်လို့ရသွားတယ်เนาะဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုဆိုပြီးတက်လို့ရတယ်เนาะအရှိသမရိုက်ဦးသိန်းစိန်လုတ်ခဲ့တုန်းကတော့ USDP အစိုးရတုန်းကတော့ငင်းချမ်းရေးကိုဦးစားပေးပြီးငင်းချမ်းရေးတွေလုတ်ခဲ့တယ်စီးပွားရေးလူမှုစီးပွားရေးရောငင်းချမ်းရေးရောတပြိုင်နက်တွန်းခဲ့ကြတယ်ပေါ့เนาะတွန်းခဲ့တယ်သို့တော်လည်းဖက်ဒရယ်ဆိုတဲ့စကလုံးကလုံးဝခေါင်းစည်းပိုင်းမှာတက်လို့မရသေးဘူးဒါပေမဲ့ NLD ခေတ်မှာဒါကောင်းတဲ့အချက်ကိုကျွန်မပြောပြတာပါဒီ NLD အစိုးရခေတ်မှာဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုလို့တက်ခွင့်ရတာဒါဒီဒီခေါင်းစဉ်အနေနဲ့တက်လို့ရတာကောင်းတာပေါ့ရှင်ဒါတိုးတက်မှုပဲဒါပေမဲ့ဒီခေါင်းစဉ်နဲ့လိုက်လျောညီထွေတဲ့ပြုပြင်ပြောင်းလဲမှုဆိုရင်ဘယ်မှာရှာရမလဲဆိုကျမတို့ဖွဲ့စည်းပုံအခြေခံဥပဒေပေါ့2008ထဲမှာရှာရမယ်ဆိုလို့ရှိရင်ကျမအံ့ဩတာပေါ့နော်ကျမအံ့ဩတာတက်မတော်သားဒီနဲ့နော် USDP နဲ့ပေါင်းပြီးတော့မှပုံမှန်2-6-1ကိုပြင်ဖို့ပေါ့နော်အဲပုံမှန်အခုလက်တလုံးကဘာလဲဆိုလို့ရှိရင်တပြည်လုံးမှာနိုင်တဲ့ပါတီကအာဏာရပါတီဖြစ်တယ်။အာဏာရပါတီကသမရဖြစ်တယ်။နောက်သမရကသာလျှင်နောက်ဒီပြည်ထောင်စုဝန်ကြီးတွေရောနောက်ပြည်နယ်နဲ့တိုင်းဝန်ကြီးချုပ်တွေပေါ့နော်။
ก็ขั้นอัตราบ่เนาะปีนี้เนี่ยตั้งแต่ตั้งแต่ที่วันที่จบเด็กขั้นอัตราสุดแล้วขาจะรอแต่เมื่อไรที่เอาที่กองลงส่งพิจารณาเนี่ยบ่ตั้งแต่ตั้งแต่ลูกเจ้าบาลเลยเฟดเรลูกเจ้าเฟดเรลส่วนบาลเลยสุดลูกเสียงปีหลังสู้ปีในลูกดอรีมาตั้งแต่ตั้งแต่ปีในลูกดอรีอันนี้ช่วยเชื่อเลย แต่ยังสู้ยาปีเนี่ยสู้ยาในพิเศษเนี่ยแล้วสู้ลูกเสียงแต่ยังได้เรียกมาแต่ยังได้ถ้ามาแต่ยังได้ถ้าเราเนาะแต่ยังได้เรียกเนาะแต่ดีแต่ปีเนี่ยลูกดอมาอันนี้สู้ยาตัวเบี้ยมาแต่ยังได้เรียกนี่เบี้ยมาปีเนี่ยสู้ยาเพื่อนในนามอยู่ถ้าสู้เฟดเรตเต้เวนนะบ่เนาะแล้วเราโอ้แต่เนี่ย USDB อ่ะเต็มละแล้วเราจะมาเอาอันอื่นสิได้บ่เนาะถ้าเด็กเก่งกูว่าพิเศษเด็กเก่งนั้นสู้ลูกเสียง จำรู้ NLD สู้ยาเลทมาเลยดิโมกราซีเฟดเรียบีดองสู้ลูกของเสียนตับเองตัวนั้นไล่ย้อนยีถุยเราละที่เบก้า NLD เบก้าละโอ้ว่าบอกก็ที่พ่อสีวงเป็นเส้นแน่ใช่ไหม NLD เบก้าละตัวถูกเกเรสุดีนี่ชาวเต็นเนปัตเต้เต้นี่ชาวเต็นอปาวบอนี่ชาวเต็นเนปัตเต้เต้ปิวเบียนเต็นเนปงมารีกงปิวเบียนไลเอ็นจำรู้ว่าเฟดเรียวนอกจากจะเส้นเต้เวนตัวละบอกเช่โอปีเน่เนี่ยตั้งสู้ยาเร็วแต่สายยาปีเน่เนี่ยตั้งลุดออริยันนี่ โอ้ช่วยเกาเต็มยอดเลยสุรามิวแต่มาเราเอาไปขั้นอัตราหกเป็นเนี่ยช่วยเกาเต็มยอดเลยสุดาดีเฟดเรปุ่นเต็มเว้นนะเราเอ็นเอลดีอะบ้าจังมุลูกว่าบ่เนาะโอ้เอ็นเอลดีอะเราเท่ากันเลยเหรอหัวกะเลยเต็มนี่เลยสุรุษย์เองแต่ยายากันน้องเราเท่ากันมาเลยแต่ยังได้เรียนเลยเจนนั่นเด้อโอ้เต็มน่ารอหัวบ่เช่นแต่เนี่ย USDB อะปังมีเต็มเลยแต่เมื่อแต่ยังได้เรียนเลยเจนนั่นเด้อแต่ถ้าตัวอันนับไปได้เลยแต่ยังได้ปีเนี่ยสุยาเพื่อนนั่งกันไปละแต่ยังได้เรียนเลยเจนนั่นเด้อ เดี๋ยวท่านเรื่องเส้นเนี่ยท่านน่ะนี่ชาวเที่ยวหัวพิเศษเป็นไรลูกเชนโอ้ลูกเป็นไรลูกเชนแต่เท่ากันเป็นไรลูกเชนแต่ยายากันน้องดาวเชียคนนั้นสั่งอาป้าอุติมหัวหูแต่ยายากันน้องดาวดาเท่ากันมาเลยแล้วส่วนเอเนอร์ที่มาเท่ากันเนี่ยด้วยคู่ดิโมกราซีเฟดเรียบีรังสู้สุดเลยลีกาจะเชื่อกูมาเต้นไล่ในหมู่บ้านเนาะที่งานเนี่ยต้องกงตัวเลยเพราะสิบองค์เชียงอุบลเปลี่ยนมาเปลี่ยนมาสูบีรอเลย เราสูรุษเชนที่เอเนอร์ดีสูรุษเชนเลยเพราะสิบองค์เชียงอุบลเปลี่ยนสิ่งนี้เราจะอุบลสมุยเนียงจันยี่สุดเลยฮาริพิโอพิโอลาเลยปะเนาะพิโอลาเป็นแม่เลยอะไรมันลงไหนมั่วปะถ้าสุดท้ายนั้นสุดพี่ดูกรีปีทาวิโดมาโอ้ที่ว่าบอกเช่นอินเลชเมนิเฟสโตสุราช่วยกับเวกรีโกะปะช่วยกับเวจินยาสานันปะถ้าเอเนอร์ดีทุบยันทาร์เลยช่วยกับเวจินยาสานันแต่ช่วยกับเวกรีโกะที่กรีโกะกูพี่ดูเปย์วิโดมาเมตังเกล้าว ถ้าพี่แม่แต่แกนะออปโพซิชันปาร์ตี้อ่ะเต้นนาดามาป้าจะเอามาไปด่าเลยสูอันนั้นตายนาริวเลยสิบเจ็ดสิเลยน้าจะมาดูลูกจานีบ่น้าจานีลูเรียวเลยอันออสิเลยน้าพี่ดูลูรู้อะไรแต่อันออเดนเลยแต่แกนั้นจะเราพี่อ่ะนั่นเลือดอันเนี่ยมันยิ้มสูเลยหาวอะไรอ่ะตาตะก้าบ่น้ายิ้มลงมียาวด่าแต่ไม่เห็นตัวพี่บ่สูรุษเชนจะมาดูดีงานเนี่ยมาแต่เอเนอร์ดี้อันนี้พี่ออกมาพอสิบองเป็นสิ่งยิ่งลูกจุ่ยจ่อเลย ตัวต่อเลยภาพเปลี่ยนไล่ในเลยส่วนใหญ่มาตามมาสอนสุดเลยสักกะลงมาตามสอนรูปเปลี่ยนไล่ในเนี่ยน้าแต่จีเยอโอสุดเลยสักกะลงโอโอโอเมียมาสอนสุดเลยสักกะลงโอแต่จีเยอโอรูปเปลี่ยนไล่ในเนี่ยเอ็นนักคุยเปลี่ยนไล่ในเนี่ยสุดเลยถ้าพี่ดูไปถ้าเรื่องคดีโก้นัดก่อนนี่ชาวเตลูมีว่าแต่แค่นั้นสุดเปลี่ยนโอเปลี่ยนไปยังมาถ้าจะพูดเต็นอะไรลูกมันจะยาวภาพเต็นอะไรลูกจียามาบ่เนาะสุดเลยเช่นคู่อาภาพเช่นนี่เลยสุดครั้งเด
ပလိုတာတိုင်းရင်သားတွေလိုအပ်တဲ့ဟာပေါ့နော်ကျွန်မလွတ်တော်ထဲမှာတိုင်းရင်သားကိုယ်စားလှယ်တွေနဲ့စကားပြောကြည့်တယ်ပေါ့နော်စကားဟိုလက်ဖက်ရည်ဆိုင်မှာအလွတ်သဘောစကားပြောကြည့်တော့ဒီငါးနှစ်မှာတိုင်းရင်သားတွေဘာလို့တည်သွားရလဲဆိုလို့ရှိရင်ဟိုတက်မတော်ကတိုင်းရင်သားတွေရဲ့လူလားချက်ကိုပိုနားလေတယ်ဆိုတာသူတို့တည်သွားပြီတဲ့အဲကျွန်မအဲ့လိုပြောတယ်ပေါ့ရှင်အဓိကတက်မတော်ဆိုတာတော့ဒါတက
ke biro ma oh di di menyeng jamu ri ne di di tamu ro dari aku so yakan kisah tu tiko kongji siya we li time pima tiko jima e siya we no alu ri suro kajaro oh teke nan piyo me so yin tayin dari ne tamu ro ri ne tamu ro ne ga ti dwe mu wa oh pong san miu miu ne po no len ne kain chen chen ti dwe mu ri a miya si ke biro no patama nga ne tong a le nyeng jayi so nui bwe ri ma sakari piyo la ke jare kajaro tayin da ko zale เออไอ้ตะอุนอุอ่ะပြောတာอ่ะတော့โอ้เจ้ามาเจ้ามาก็ပြောတာป่ะเนาะอลุตะบออเปญมาပြောတာอ่ะတော့โหตัดมรอ่ะตายินทาเนี่ยหลุลาเจ็ดกูปูน้าเลยเลยลูก
เออลูกเออลูกที่งานเนี่ยมาตีลายอะไรส่วนเออลูกเปล่าละเออลูกเปล่าละเลยบ่เนาะเออจ้าเลยจ้าเราจะมาสโลจะน่าพาเลยส่วนลูกดอลูกเปล่าลูกเสียงดาดาโอ้อุ้ยเชื่อมันเลือดแต่ตัวส่วนเนาะดีดีลูกดอลอุ้ยไทยอุ้ยเชื่อมันนู่นเลือดแต่ตัวส่วนเองเออลูกดอลตันปีดูตันเออลูกดอลสันน่าว่าปีดูเออลูกดอลสันน่าปีดูสันน่าเออลูกมีเลยเนาะปีดูเอลูกลาเจโก้ลูกดอลว่าสาวเยอะส่วนเลยจะมาว่าปีดูว่าอยู่เฉยไรเด้ปีดูโกสเลยพี่เด้ปีดูแต่
စီအဖွဲ့ချုပ်ကြီးစိုးတဲ့လွှတ်တော်ကြီးပေါ့ဒါပေမဲ့ဘာဖြစ်နေလဲဆိုပါတီရဲ့အတန်ပုံများနေပါဘောเนาะပြည်သူအတန်ထက်ပါတီရဲ့အတန်ဒါပေမဲ့ပြည်သူတော့ရွေးကောက်ပေါ်ပါပေါ့ဖွဲ့စည်းပုံမပြင်းဖွဲ့စည်းပုံပြင်မယ်ပြင်မယ်နဲ့တော့တအားပြောတာပေါ့เนาะဒါပေမဲ့အပြောနဲ့အလုပ်နဲ့မညီဘူးပေါ့အော်ကျွန်မအဲ့ဒါတော့ဒါဟိုညင်းလို့မရဘူးပေါ့เนาะညင်းလို့မရဒါတက်သေးထောက်ထားတမိုင်းဝင်သွားပြီတမိုင်းဝင်သွားပြီဟိုဒီမှတ်တမ်းမှာဝင်သွားပြီပေါ့เนาะအဲ့ဒါလေးပြောချင်တာပါရှင့်အဲတချို့ကပြောတယ်ဒီ energy ပါတီရဲ့အာဏာရပါတီမဟုတ်ဘူးအောက်ချုပ်ခွင့်မရတဲ့ပါတီပေါ့အာဏာကတော့တက်မလို့ပါပဲခြင်ထားတယ်လို့ပြောကြတယ်ပေါ့နော်ဒီပုံမှာတော့သက်ခိုင်ဘယ်လိုမြင်လဲကျွန်မအဲ့ဒါတော့သဘောမတူဘူး